စကားစားလေးကီကိုဝင်နေဆိုတာကျွန်တော်တို့ပြည်သူလူထုကိုထောက်ထားညာတာလို့ဝင်လို့ရတာပါဒါပေမဲ့လည်းသူတို့ဘက်ကထောက်ထားညာတာမှုမရှိတဲ့အခါမှာကျွန်တော်တို့ခုခံတွန်းလှန်ရတာပေါ့အော်ခုခံတွန်းလှန်တဲ့အခါမှာဟိုဝန်ထဲစရာဖြစ်ရတွေတော့ရှိရပါတော့เนาะအရန်ကိုအေးတဲ့စောင်းတွင်းမှာဟိုတောရိတ်တောင်ရိတ်ကြောက်ကူတွေတောင်ထိတ်တွေဂျိုင်ဝမ်းနေတဲ့မှာပြည်သူလူထုကဖြေဦးတဲ့အောင်ပြေးရတယ်လေးကိကောဟာငင်းငိုင်းမြို့တော့ပြည်သူလူထုနေတဲ့မြို့တော့ PDF အခြေစိုက်စခန်းမဟုတ်ဘူးစကားစားစစ်သားများနောက်တန်းပြန်တဲ့အခါသူတို့မျိုးတွေရွာတွေကိုသွားကြတယ်ဟုတ်တယ်နော်အဲ့တော့လေးကိကောဟာတကယ်ဖန်ရံခါကျွန်တော်တို့ PDF တပ်ဖွဲ့ဝင်များနောက်တန်းပြန်တဲ့အခါမှာခဏမိဘဆွေမျိုးတငယ်ချင်းဒါမှမဟုတ်ရင်ကိုစားခြင်းတာတောက်ချင်တာလေးစားဖို့တောက်ဖို့အတွက်ယာယီတရက်နှစ်ရက်ပြန်တာရှိကောင်းရှိနိုင်တယ်ဒါပေမဲ့လေးကိကောဟာ PDF အခြေစိုက်စခန်းမဟုတ်ငင်းငိုင်းမျိုးတော့The Hague Rule of Air Warfare လို့ခေါ်တယ်။လေကြောင်းစစ်စင်ရေးများနဲ့ပတ်သက်တော့ The Hague စီမင်းများလို့ကျွန်တော်အကြံဉာဏ်ဟိုနားလည်လို့ရတာပေါ့နော်။အဲ့ဒီမှာသူဘာပြောထားလဲဆိုတော့ခါကြမြို့တွေရွာတွေသူမြို့တော်တွေတဲစုတွေအဆောက်အဦတွေဟာစီရေးပြတ်မှတ်များမဟုတ်ဘူးဆိုလို့ရှိရင်တစ်ခွင့်မရှိပါဘူး။တားမြစ်ထားပါအကြောင်းအကြောင်းကြောင့်ဒီလိုမြို့တွေရွာတွေလူနေအိမ်တွေဟာစည်ရေးပြတ်မှတ်တစ်ခုရဲ့အနီးမှာရှိတယ်ဆိုရင်တော့မှပဲမပြည့်ရဘူးလို့တားမြစ်ထားပါတယ်။အဲစည်ရေးရီမှန်းချက်တစ်ခုခုကိုအထမြောက်အောင်မြင်စေဖို့အတွက်အထောက်ပံ့ဖြစ်တယ်ဆိုမှပြည့်ရတာပေါ့အဓိကတော့စည်ရေးပြည့်မှတ်ပြည့်ရတယ်လက်နဲ့ဆက်ရုံဆိုပြည့်လို့ရတယ်ရန်သူရဲ့ထောက်ဖို့တန်းချောင်းကိုဖြတ်တယ်ဆိုလို့ရှိရင်၄ချောင်းသုံးဆွဲရသုံးဆွဲလို့ရဒါပေမဲ့၄ကီကောဟာငင်းငိုင်းမျိုးတော့ဖြစ်တယ်လေးကီကောဒီနဲ့ဘုံကျဲလို့မရဘူးဒါဟာစစ်ရာဇဝတ်မှုကိုအပြင်းအထန်ဆိုးဆိုးဝါးဝါပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ဟိုလုံးဝထက်သွင်းစဉ်းစားခြင်းမဖြစ်ပဲမရှိပဲနဲ့ကျူးလွန်တဲ့တစ်ဖက်သက်နော်ရာဇဝတ်မှုစစ်ရာဇဝတ်မှုလူမဆန်တဲ့မိစ္ဆာများစစ်ရာဇဝတ်မှုများတာဖြစ်တယ်ကျွန်တော်တို့မှာဟိုလောလောဆယ်တော့လက်နဲ့မပြည့်စုံသေးဘူးအဲ့တော့ဟိုဘာမှမပါဘဲနဲ့ဟိုလက်နဲ့မပါဘဲနဲ့ရှေ့တန်းကိုထွက်တဲ့လူတွေအများကြီးပဲအဲ့ဒါရန်သူကြရင်ကောက်မယ်ကိုလူတန်ရာရဆွဲမယ်ကိုလူကြည်ကုံတော့ကြည်ကဖြစ်ပြီးမယ်ဆိုတော့စိတ်နေဘာမှမပေါအောင်ဒီတိုင်းပဲရှေ့တန်းကိုလိုက်နေတဲ့သူတွေရှိတယ်သို့တော်လည်းကျွန်တော်တို့လည်းကိုလူတွေပေါ့စိုးရင်တိတ်တော့ရှိတာပေါ့အဲ့တော့ဟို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 တက်ဆိုင်ရာတက်ဆိုင်ရာကြီးကျက်ညွှန်ကြားနိုင်တဲ့သူများအနေနဲ့တော့ဒီလိုလူငယ်တွေကိုနောက်မှခြံထားဖို့ပဲဆန္ဒရှိပြီးတော့နောက်မှခြံထားဖို့ပဲဖိအားပေးရတာပေါ့နော်အမိန်ပေးပြီးတော့နောက်မှပဲခြံနေခဲ့ပါဆိုတဲ့အခြေအနေမျိုးရှိတယ်ကျွန်တော်တို့ဆိုရင်ဂိုင်း900လောက်အကွာကရန်သူနဲ့တိုက်တဲ့ဟာကိုပစ္စတိုနှစ်လက်နဲ့ဝင်တိုက်တဲ့လူတွေရှိတယ်။အော်ဂိုင်း900ပစ္စတိုနဲ့တိုက်တယ်ဆိုတာတကယ်တော့အဓိပ္ပာယ်တော့မရှိဘူး။သို့တော်လည်းဒီခုခံတော်လန့်စစ်ကိုအမြန်ဆုံးအောင်နိုင်ကျင်တာဟုတ်။အဲ့တော့ဘလို့အားပဲဖြစ်ဖြစ်ချမယ်ဆိုတဲ့သူကအများကြီးပါ။ကျွန်တော်တို့ရဲ့ဟိုဆောင်းတွင်ချမ်းနဲ့ရိတ်ခါမတုံလောက်ဘူး။ကျွန်တော်တို့ဘာမှမလိုချင်ဘူး။တနတ်ပေးပါ။ကျွန်တော်ငွေမလိုချင်ဘူး၊ဆောင်းမလိုချင်ဘူး၊ရိတ်ခါမလိုချင်ဘူး။ဒီမှာလက်နဲ့ဝယ်ယူရဲ့အကန့်အသတ်လည်းရှိတယ်ငွေကြေးဆိုင်ရာအကန့်အသတ်လည်းရှိတယ်ပြည်သူလူထုကိုခုခံကာကွယ်တဲ့ခုခံကာကွယ်စစ်မှာဝင်ရောက်တိုက်ခိုက်နေတဲ့တော်လှန်ရေးတပ်သားများရဲ့ကူစားကျွန်တော်တို့ဟာနှိမ့်စင်နဲ့အမျှကြီးထွားနေတယ်အင်အားတောင့်တင်းလာတယ်စိတ်တက်ကြစရာဘာမှမရှိဘူးကျွန်တော်တို့ကတုံညာဟာအမြဲတမ်းအပေါင်းဘက်ကိုပဲရွှေ့တယ်ပေါ့ကျွန်တော်တို့ကတုံညာကနေအပေါင်းဘက်ကိုရွှေ့တယ်ရန်သူဘက်ကတရားရှိပြီးသားလို့ကျွန်တော်စဉ်းစားရလိမ့်မယ်အဲ့တော့အခြေခံစဉ်းစားချက်ကဒီလိုစဉ်းစားရမယ်ဆိုတော့ခါကျတော့သူတို့ကတရားကနေ90 80 80 50 60အစရှိသဖြင့်တဖြည်းဖြည်းကျော်ပါလာပြီသူတို့တက်သားများကလည်းဟိုဟိုကျွန်တော်ဘာသာရေးကိန်းဆိုင်မှုမရှိပါဘူးသို့တော်လည်းဟိုပြည်သူလူတွေရဲ့ကြင်စာများတင်လာပါဘောအဲ့တော့ဟိုကျွန်တော်တို့ပြင်ထီတယ်သူတို့ပြင်မထီဘူးတွေ့ပါလိမ့်မယ်ဟို PDF လူငယ်လေးများဟိုဟိုချမ်းနေတဲ့ခွေးပေါက်ဆလေးများကိုသူတို့အိတ်ထဲမှာထည့်ရင်ဝင်ထဲမှာထည့်ပြီးတော့နှွေးတက်ပေးတာအတူတူအိတ်ထဲဆောင်းချုံပေးတာကျော်ကိုစားလို့မလောက်တဲ့ထဲကခွဲပြီးတော့ကြွေးတာအထူးထူပါပဲကျွန်တော်မှဒီလိုတော့မွေးစားသားသမီးနှစ်ယောက်ရှိတယ်လို့ပြောအောင်ပါเนาะအဲ့တော့ကျွန်တော်တို့ဒီကိကောကိုစကားစားလို့ဝင်စီးရဲ့အချိန်မှာကံကောင်းအကြောင်းမလာပါကျွန်တော်ကတော့ရှေ့တန်းရောက်နေတယ်အဲ့တော့နောက်တန်းမှာကြံနေတဲ့ကိုရဲ့ဟိုဟိုဟိုနောက်တန်းမှာနေကြရပါเนาะကိုရဲ့မိတ်ဆွေတငယ်ချင်းများနဲ့ဒီသူတို့ဆောင်းရှောက်ဖို့ထားထားတာဟုတ်ထားထားတဲ့အခါမှာညဘက်ကြီး
တို့ဝင်ပြီးတောင်းကျမ်းတဲ့အခါဟိုအိမ်နောက်ဖေးကမြောင်းနေပါတယ်မှာတွားပြီးပြေးရတဲ့အခါခွေးလေးတွေကအောင်တက်တယ်ဆိုတော့သူတို့အတန်အကြောင်းအနေဖြစ်မှာဆိုတဲ့သူတို့ channel ထဲမှာထားခဲ့ပြီးတော့တညာလုံးတော့ပြေးရတော့မစားမတော့အဝိတ္ထရေကိုတစ်ခုနဲ့နော်အဲ့ဒီမိတ်ဆာစုများတောင်းကျမ်းနေလို့အဲ့ရှောင်ရှောင်ရှားရအဲ့မှာခုခံကာကွယ်စရာလည်းမရှိတဲ့အခါမှာရှောင်ရှားရနီလန်နဲ့တုံးရတော့အဲ့တော့သူတို့နှစ်ကောင်ဟိုခြံဝင်းထဲမှာကြံခဲ့ကြံခဲ့ပြီးတော့နောက်နှစ်မနေ့အစောကြီးမှာပဲရုတ်တရက်ရှောင်ပြေးရတယ်ရှောင်ပြေးရတဲ့အချိန်မှာသူတို့ပြန်ပြီးတော့ခေါ်နိုင်စွမ်းမရှိတော့အဲ့တော့ကျွန်တော်လီဂ်ကိုလက်နဲ့ယူပြီးနှစ်ကြိမ်တည်းပြန်ဝင်ပါတယ်ပထမတစ်ကြိမ်သမီးကိုပြန်ရခေါ်နိုင်တယ်ရအောင်ရှာတယ်ဒုတိယတစ်ကြိမ်တောက်ရှာတယ်ရခေါ်နိုင်တယ်အဲ့တော့ကျွန်တော်တို့ချစ်တဲ့အရာတွေကိုကောက်ွယ်ဖို့ဒီခီးတန်းကိုရှောင်တန်းတာ